ဖက်မှာဘုရားရှင်ကိုရောမြတ်ကြီးကိုနမောတတဂါထာ၃ချိန်နဲ့ပူဇော်ကြရအောင်နမောတတဂါထာပြန်ဆိုရဲအခါနှလုံးအေးအေးနဲ့သာနာမစောပဲနဲ့ပူဇော်ရအောင်နော်ဝါအောင်အာသာသာသာနာယာဣတိနာရုမာဧဝေတံစေနာမူ၍သကာတက်တာတော့ပြောင်းထိုင်ကြတာเนาะဒုနိုင်တမနေခွေထိုင်ကြပါပြောင်းထိုင်ကြဆင်မပြေခုံနဲ့ထိုင်နေကြเนาะအတန်ဆယ်ပါးကိုတစ်ခေါက်ဆိုကြည့်အောင်เนาะအေအံဖြစ်လွယ်ရောင်းဝယ်ရှုံးဒီတပားတပားတစ်ခုတစ်ခုချင်းရဲ့ဒီဖြစ်ရကလေးတွေကိုဥပမာနဲ့ဒီကွာပေါ့နော်သူဟောတာအရေးသားထားတဲ့ဒီစောက်လေးရှိပါရဲ့နော်စောက်အဝါလေးတွေနော်အေးစေးဖတ်ကြည့်ပေါ့နော်တို့လူရင်းလေးတို့တွားကြရအောင်နော်ဒီဒေါသအတွေပြန်မာတော့ဟာတဲ့ဒေါသကပတ်ပါဖြစ်အားလို့ခေါ်တယ်ဒေါသပါလေဖြစ်အားခလုံးအေးတာလားပူတာလားဟာမေတ္တာကြတော့ဆွဲအားတဲ့မေတ္တာနှလုံးအေးတာတဲ့အေးတဲ့ပြန့်နှံ့တာနော်
အောင်ဆရာရှိတော့အားစိတ်တိုင်းရဖြစ်တယ်လို့မထားပါတတ္တဝါအလုံးမှာတဲ့မကြပါဘူးတောင့်တမျိုးစုံရှိရဲ့ပြောကြည့်ပါအောင်အလုံးကအချင်းကြီးကတွေ့ကြည့်ပါတောင့်တတာမတူကြဘူးเนาะမျိုးစုံမရှိကြဘူးလားရှိတယ်တတ္တမျိုးစုံကိုတဲ့ဘုရားရှင်ညာတော်နဲ့တိနေတဲ့ခါတစ်ခုတည်းဖြစ်သွားတယ်တဲ့ဘယ်လိုတခုတည်း ချမ်းသာဒုက္ခတစ်ခုများ၌လောကအထုအကုန်စုဤတဲ့ချမ်းသာဆိုတဲ့စကားလုံးလေးမှာတော့အကုန်စုတယ်တဲ့ဘုရားတော့တမန်ချမ်းသာတဲ့ပါရတော့ချမ်းသာကိုဘုရားရှင်တတ်မှတ်တာနဲ့ဒုတိယနေရာမတူဒုတိယနေရာဥစ္စာပစ္စည်းတွေရွှေတွေကိုလည်းချမ်းသာပေါ့နော်ဟုတ်ဘုရားရှင်ရတဲ့ရင်းနဲ့နှလုံးသားကိုပဲကြက်ခတ်တာတဲ့စိတ်မြတ်နှလုံးသားမှာတဲ့ကိုဖြစ်ချင်တာကိုတောင်းတာတဲ့အာယုန်နဲ့တောင်းတာတဲ့ ပုံဖော်တာပေါ့နော်မိတ္တပါစကဖော်ကြည့်နော်ပုံဖွဲ့တာပါပဲတို့ရင်တော့ဖွဲ့တာတဲ့တောင်းတာတဲ့အာယုန်နဲ့ဖြစ်ပေါ်လာတဲ့အာယုန်အစဉ်ပြေတဲ့အချိန်မှာနှလုံးအေးမသွားဘူးလားအဲ့အဲ့အခိုင်လေးကိုချမ်းသာခေါ်တာဖြစ်တယ်နော်အဲ့တော့အာယုန်နဲ့စိတ်နဲ့အစဉ်ပြေတယ်ဆိုတော့အခန္ဓာစိတ်ကတောင်းတာတာနဲ့အစဉ်ပြေရင်တော့အေးပြီတဲ့ဝိပဿနာကြတော့အာအေးဆုံးပဲတဲ့ညာဥသိတာဘုရားပြတဲ့
တဲ့ကြည့်တော့တကယ်ရှိတာကခန္ဓာ၅ပါးဖြစ်ဖြစ်ပဲရှိတယ်တဲ့ဘာရှိတာလဲအဲ့တော့ဉာဏ်ကြီးကအစင်းအပြည့်ဆုံးဖြစ်တော့ကြောင့်ဝေရတယ်မှာတင်ခါလာဖြစ်တော့ကြောင့်ဝိပဿနာအေးဆုံးပဲတဲ့မဟာကုသိုလ်ကြီးလို့ပတ်ကြပါနော်အဲ့ဒါအေးချမ်းတာအဲ့ဉာဏ်နာကတော့တတ်တော်ထင်တဲ့နေရာမှာတော့တဲ့မေတ္တာပေါင်းမှအေးမှတဲ့ဘာပေါင်းမှအေးမှလဲအဲ့တော့အေးတကဆွဲအားပူရာဖြစ်အားဒါဖရာဟောတာဒီချမ်းသာဆိုတာလေကိုဖြစ်ချင်တာလေစိတ်တင်းကြကြည်ပါအိမ်လိုချင်တယ်ဆိုရင်အိမ်ဖြစ်လာတယ်ဆိုဝန်တာရတာပေါ့ကဲမြကားမြကားလိုရင်ဆိုရင်ကာလိယရင်မပြောရဘူးလားပြောရတာဖြစ်နေတယ်စိတ်တင်းကြကြည်ကိုချမ်းသာခေါ်တာတဲ့ပြောကြည့်ပါဦးဟုတ်ပြီအဲ့စိတ်တင်းကြစဉ်စိတ်မှာဆွဲအားရှိမှရမှာပေါ့။ဘာရှိတာလဲ။တောင်းတရဲဆိုတာအမှန်တကယ်တော့ဟာတို့တိုက်ရိုက်ပြောရင်တနည်းအားဖြင့်ပေါ့နော်။ဖန်ဆင်းတယ်ခေါ်တာပဲဘယ်လိုခေါ်တော့။ဖွဲ့တာဖန်ဆင်းတာနော်။ဒီမှာဆွဲအားရှိရင်မကြောက်အကောင့်ထဲပေါ်ပါလေ။ဒီစကားကတို့ဒီလိုခက်မှာ။ဒါရှိငယ်အားဘုလိုကပြောရတာပါ။ဒီလိုရဟန်းနေဟိုးတော့ဒီဘုရားရဲ့ဗျာဒိတိုင်းမှာပဲ။ဘေကနိဒါနနာနှစ်တရားစဉ်တဲ့ခဏနှစ်တရားပဲခံမယ်ဆိုနှစ်တရားပြည့်တော့啊မိုးရေခေါင်းတော့啊နှစ်တရားပြည့်ကနေမှာเนาะမိုးရေတရားခေါင်းစနစ်တော်ခံပါတဲ့အဲခေါင်းတော့啊ဒုတိယလက်ပြပြီးတော့ဒီလိုမှပြည့်ရလွားတဲ့ယဟန်မာကြီးကိုငွားတယ်ဒီကုန်တော့ဗောနောဒီယဟန်မာဆိုတာကယဟန်ငါးပါးအနည်းဆုံးကမ္ဘာတစ်ခါဖတ်ရတယ်ယဟန်မာတစ်ခါဖတ်တစ်ခါဖတ်မှယဟန်မာဖြစ်တာဟုတ်တော့ဒါကယဟန်မာမရှိတော့ရအဆက်ပြတ်သွားတာပေါ့နော်အဲ့ခေတ္တကပြီးလွှားနေကြတာလည်းပြောပြင်တော့မနေရှာဆက်တဲ့ဘဝတဲ့ဒီနေ့မှာတော်တဲ့မှာတော့ရေခံကြီးတဲ့ဒါပါရေခံကြီးရှိတယ်ဆိုတော့ယဟန်တော်60တဲ့မှာသွားကြတာပေါ့နော်အဲ့တော့ဟိုကြောက်တဲ့ရေခံရေနည်းနည်းပဲကြံတော့60တောက်လို့တော့ရရေနောက်နေတယ်တဲ့အဲ့မှာယဟန်ဒါတပါးကနုဘန်စင်းပဲတဲ့ဘာပန်စင်းမှာတော့စိတ်ရမယ်တော့ဖွဲ့တာတော်တော်ကုသဝိသမှာနှုတ်ရည်ထူထားတဲ့တက်တီးတဲ့စဉ်းစားရသေးတယ်နှုတ်ရတစ်ဖက်သားရပြောတဲ့တက်တီးကိုပြန်စဉ်းစားပြီးတော့မှအားဖြည့်ပြီးတော့မှတဲ့တကုန်းနဲ့ဖန်ဆင်းတာတမာတိနဲ့ဖန်ဆင်းတော့မှရေဟာနှုတ်ဖြစ်တာဖန်ဆင်းတာပဲဖွင့်ရင်ပါလေဖန်ဆင်းတာပဲเนาะအကုန်တောက်ကြရဆိုပါပါအဲ့တော့ဒွေနာအားလုံးကိုမှတ်ထားပါတို့ဖုံးများလို့ပေါ့ဘလောက်ပဲဖုံးအစ်တည်းကကောင်းတယ်ပြောပြောဆော်ဝဲမထည့်ပဲနဲ့ဖမ်းလို့ရလားအဲ့လိုပဲအိမ်လိုချင်းအိမ်နဲ့ပတ်သက်တဲ့ဆော်ဝဲထည့်ပြီးတော့ဖမ်းလို့ရှိရင်အိမ်ရတယ်ဘလိုချင်းဝင်နဲ့ပတ်သက်တာကိုမထည့်ပြီးတော့ဖမ်းငွေရတယ်ဒါလူမသိကြတဲ့အချက်ပေါ့နော်အဲ့ဒါဘုရားဟောပေးခဲ့ပြီးသားရှိတယ်အဲ့တော့ဆွဲအားနဲ့ဖြစ်အားမေတ္တာကဆွဲအားဒေါသမာနကဖြစ်အားအဲ့ဒါကိုဂျပန်နိုင်ငံကအီမိုတိုဆက်ပုဂ္ဂိုလ်ကြီးကတပ်ပေါ်ရိုက်ပြနေတယ်ဗျာမေတ္တာနဲ့ဒေါသကိုတပ်ပေါ်ရိုက်ပြသွားတာเนาะသူကတက်ဆိုင်သွားတာပါသူရေခဲမရှိဘဲနဲ့တွတ်တွေ့တာသူကနေရေခဲဆဲကိုလ
ိလာတဲ့ပုဂ္ဂိုလ်ရဲ့ဤရဲ့သဘောတရား၃ညအောင်25တိအပူချိန်လျှော့ချလို့ရှိရင်အပွင့်လေးတွေဖြစ်သွားတာပေါ့နော်ဒီနှင်းပွင့်လိုဟာမျိုးလေးပေါ့ဖြစ်သွားကြတာခဲတဲ့အပွင့်လေးတွေဖြစ်သွားတယ်အဲ့တော့ဒီလာနေတဲ့ပုဂ္ဂိုလ်တဲ့ဒီနေ့တော့အယောက်ထဲအခန်းထဲမှာတဲ့ဟိတပလင်းကိုဖန်ခွက်နှစ်ခွက်ခွဲမိတယ်တဲ့ပြောကြည့်ပါဦးအဲတခွက်ရင်ယူပြီးတော့အေးကနဲ့တွားထည့်တယ်။တော့ဒီမှာတခွက်ကိုယူတယ်တဲ့ထည့်ပြန်တော့အချိန်ချားမသွားဘူးလား။ရင်းတို့ရင်ဖြစ်စင်မတူပါဘူးလား။တူပါမှာနော်။ဒါမှမဟုတ်ဓာတ်ပုံနဲ့ရဲလဲရပြီးတော့ဓာတ်ပုံရဲလဲတဲ့ခါမှာခွက်နှစ်ခွက်ကဖြစ်စင်မတူတော့ဘူးတဲ့ဗျာ။စဉ်းစားတယ်ငါဘာမှလည်းမရောပါဘူး။ဘာဖြစ်လို့မတူလဲပေါ့စဉ်းစားတယ်။နောက်တော့မှအတွင်းမတူတာတဲ့။ဘာလဲ။ဒီကကိုကင်သွားတဲ့အခါမှာတွေးတဲ့အတွေးရှိတာပေါ့နော်အဲ့တော့အတွေးရမတူတော့ဒီဖက်ထဲမှာဒီတွေးတဲ့အတွေးကသွားပြီးဓာတ်ပြူတာကိုသွားတွေးတယ်ရိမ့်ပြီးပါတော့မှာအဆမ်းမဲတဲ့ဒီကောမှာဓာတ်ပြူရဲ့အပြင်အပြင်မှာသွားတက်ရောက်တာသွားတွေးတော့မှာမယုံလုံးလို့19နှစ်ပြန်ဆန်းတယ်အဲ့တော့ဆန်းတာတော့အေးမှကဘာဘူးတင်ပြတယ်သူဆန်းတတ်တာကဘုန်းကြီးပြင်းညွတ်တော်လို့ပဲဗျာလို့ရတော့ပြင်းလို့ရှိရင်သူရေခွက်ကလေးကိုပုံကဒီကရှိအေးပလင်းဖြစ်ဖြစ်ပေါ့နော်အားလုံးကိုစားထားလူကိုစားပေါ့နော်ယူလိုက်ရတယ်အဲဒီကြောင့်ဒီကလူလူသဘောထားနှလုံးသားလိုထားရတယ်ထားပြီးတော့မှဘုံနှလုံးကိုအေးအောင်ရင်သူတရားမှတ်ရသေးတယ်အေးတော့မှအေးဓာတ်ကိုလွှတ်ရတာတွေ့ပြီးတော့ဘုရားကတော့တစ္ဆာပါဆိုတော့ဧကဒုဋ္ဌတစ္ဆာပေါ့နော်အေးတဲ့တစ္ဆာဆိုလို့ဒီထက်မှတကယ်ပြောင်းလဲသွားတယ်တကယ်လဲစွမ်းသာတွေ့ရတယ်ဒါပေမဲ့ဓမ္မရေမပြနိုင်ရောက်တော့နော်သူကပြနိုင်တာမေတ္တာရတဲ့ဒီဟာတဲ့အောင်းရခစ်စဲလေးတွေကလယ်ဘူရက်ပေါ်လာတယ်ပြီးတော့ကလစီတွေကိုဆွဲထားတာတဲ့စုထားတာတဲ့နေနဲ့ဆက်ကြောင်လုံးဖြစ်သွားတာတဲ့ဆွဲအားဖြစ်သွားတယ်ရန်အောင်းစရာကောင်းတယ်အားဆိုင်ပြီးတော့ပြည်သာပွင့်ရောင်တောက်ပြီးကျက်တောင်ကျက်လာရောင်သာတောက်လာတဲ့ဒါသူတတွေ့သူမြင်ရတာနော်အဲ့ဒါဒေါသနေလုံးကြီးလာကြည့်နော်ဒီနေလုံးကြီးဟာတကယ်တော့တက်မဲ့ပဲအမှန်တော့အကန့်ပညာရှင်တွေနဲ့ရိပ်မိသွားတယ်။သူဆွဲအားရှိတယ်တဲ့ဗျ။ဘာလဲတော့ဒီဂျိုကောလုံးကအမှန်မြင်းပြောင်နေသွားမှာ။မသွားဘဲနဲ့ပြန်ပတ်နေရတာသူဆွဲအားကြောင့်လို့သိသွားတယ်။ဟုတ်တယ်မလား။အဒွါသနဲ့တကဆဲမယ်ဆိုရင်ဖျို့ဖျဲဖြစ်သွားရတယ်တဲ့။ခုနပုံလေးပြန်ပြနော်။ဒွါသနဲ့သူဆဲတော့ရေကခစ်စင်းလေးတွေကပုံစံမဲ့ဖြစ်သွားတယ်တဲ့။ခုနတရားရေပြင်းရေပြန်သွားနော်မကြည့်နော်။ဖျို့ဖျဲဖြစ်သွားတွေ့ရတယ်။အရန်ဒွါသာဆိုရင်မှတ်တာမှောင်တောင်မှောင်သွားတယ်ဗျာမလဲတော့ဘူးကဲ့အဲတော့သဘာတရားတကယ်အမှန်ဖြစ်နေတာဟုတ်တော့လူတွေကိုပြန်ဆန်းကြည့်တော့ဟာတဲ့တို့အားလုံးရဲ့အင်္ဂါကြီးငယ်မှာရေတက်ကရာနှုန်း60ရေတက်ကဘယ်လောက်လဲအုံနာမှာရေတက်ကရာနှုန်း90လက်ပတ်နေတဲ့တွေ့တဲ့မှာကျတော့ရာနှုန်း80ရှိတယ်တဲ့ဘယ်လောက်ရှိတာတော့အင်္ဂါကြီးငယ်မှာရေတက်ကရာနှုန်း60အုံနာမရေတက်ကရာနှုန်းလက်ပတ်တဲ့တွေးတဲ့မှာ80စိတ်ကတည်းတွေးမိထားတာ哦အဲတွေးတဲ့အခါမှာကစဉ်းစားကြည့်ပကြေနှံ့စရာတွေအာမရစရာတွေဟောအားကြည့်တွေးနှလုံးအေးလာမလားပူလာမလားပူလာရင်ကဒီရက်တက်တရားဆွဲရရှိပါဦးမလားဟုတ်တယ်မှောင်လဲမှောင်လာတာအုံနာဟော်မုန်းတော်မှာပဲညော့ပါတာလေအဘလာထွားတရားအမှန်တဲ့အလားတကယ်ရှိကိုဘုရားဟောတာလုတ်ချန်တာမပါဘူးနော်အေးလာတာမေတ္တာနဲ့ရှင်းမှတပတရတာပြောရင်အေးလာရင်အယောင်တောက်လာတယ်ဆွဲရပေါ့ခလိုက်ပြန်မထက်ကုန်ကြီးအဲခုနကပြောတဲ့မထက်သူတို့သားလေးရောနောက်ဆက်လက်ပုံနေမှကြီးရောကြည့်နော်ပုံနေမှကြီးဆိုရင်မနန်ဆင်းရတောင်းစားနေရတာဘုရားရှင်ကဒီအေးလာထွက်အောင်ဆုံးကန်လိုင်းနဲ့သူလည်းတွားတဲ့လာတဲ့လမ်းကိုဘုရားရက်ပြီးတော့ရှင်းရကာမိထားတယ်တွားကြရင်နွားခွေလိုတည်ပါလေအကာမိထားတော့မှရှင်မောက္ကလန်ရိတ်မိတော့စန္ဒလေးတဲ့ဘုရားရှင်ကတင့်အတွက်တင်မင်းပူဇော်ခမွေးကြွားတာတဲ့ကတော့လိုက်ဆိုတော့မှအိုးဝန္တာလုံးတို့အေးလာတာတဲ့အင်းစီရမြင်မတော်ဒီမပေါ်ဘူးလားသဘောကြတော့ချင်းလုံးတို့ဟာစိတ်ပြန်လာတာအေးတဲ့ကပြန်ထွက်တော့တကူလုံးထပ်ပြူပါတာဖေးနဲ့နှက်လို့ဖြစ်လာတာအဲဆွဲရဖြစ်မသွားဘူးလားအဲ့ဒါတော့ဖက်သားကိုတကယ်တမိုးရတကယ်ရှင်းအေးကိုအေးလာတာသူရတာကိုရတာပဲသူလှတာကိုလှတာပဲပေါ့နော်ဘုရားကြည်နေနေတဲ့လက်ဖြစ်ရလုံလောက်ပြီတိတိဖြစ်တဲ့တကယ်ဘုရားပြောင်းသွားတာဘုရားမြင်နေရတယ်
เราแค่เสียเปียงถามไปพอเนาะเอไลน์ยังต้องเปียงเลยตัวละอะไรมาละว่าเปียงไหนแม่แม่ลูกนั่นเลยทายาแม่ไอ้อันเนี่ยนบีมาเสด็จยาลาเปียงกงที่ตัวบีที่เราแบบยาทาไปแค่เนาะเช่นนั้นจะเราว่าคุยแต่ไอ้บีดีเนี่ยตีเราเอาไปงานนบีมาเอาไปงานนบีมาเนาะไปมาก็บอกกงไปแทงตัวละย่านยามาทายเขาเนาะตัวละลูกตียาเลยเนาะไอ้เราช่วยอาหมดหรือเปล่าไปแทงนามแทนนามยาละที่แบบก็เอ๊ะแต่ก็ช่วยอาเมตตาสังคุณเราขอมาบอกเราขอมานะแยกจันทร์ตลับไปใส่เนื้อเลยมาถามว่าเราบอกมานะเราที่ไว้ใส่อาบุญได้ใส่ไม่ยากใส่ใส่กงได้แต่เอ๊ะในสมัยยาละถ้าพ่อเดียวได้ชื่อเสียบอยู่เดียวพ่อพยาได้ดูจงยาบอยู่ละบ้างที่ว่าสุดละพ่อพยาได้นักข้าหลุดไปตายเนาะพ่อเล็บยาวบางไปสุดคนนะครับพ่อเลยที่สวยไม่ที่รู้เลยที่ที่สวยเลยว่าที่สวยที่ละสวยที่ที่สวยกว่าว่าว่าเลยเนาะมาที่ไหนสวยที่พี่ตาไม่รู้จะมาอย่างละที่ว่าใช่เนี่ยสิ่งเดียวกันตัวว่าโอ้ยมันนานเลยไปที่ว่าแค่แค่ที่เราเอ็ดดาวันว่าอยู่ที่อาไทยเนี่ยพี่ตาจะบัวเลยเอ็ดยังไงที่ว่าลาบยังอยู่เลยอันนี้ถ้าเดียวขนาดทำอย่างสิว่าใช่เลยได้ใช่ใช่เนี่ยพยานได้มีบางอย่างพยานจะเอาตัวไปอย่างนี้ขนาดขนาดจังเลยพยานเลยสิว่าสาไม่รู้จะไม่ใช่แล้วเบ็ดตาเอ๋แต่ช่วยยาใช่ไหมยาเราต้องบ่อยนะถ้าเดียววันนี้สิเนื้อเรื่องแก่เนื้อมดตาตาทำมาก็ร้อยยาอุล่ะทีแรกมาสอนยาอุล่ะเอ๋เลยบุญนาฏการก็ใส่ไม่ถูกอุล่ะคนนี้จะอ่านมาลูกพยานเช็ดเด็ดแต่งเช็ดเด็ดเด็ดอยู่วันนั้นละไอ้อาเนี่ยเป็นคนทำมันกระดีบ่าวแต่เด็กแต่แท้กันส่วนใหญ่จะชื่นชมอยู่อาซาเนี่ยมันละมีอะไรแต่เนี่ยอาซาแบบบาดีเลยเนี่ยตัวสังข์มันส่วนใหญ่เป็นแกอาที่พี่มาลองละรู้ว่าอย่างนี้ป่ะแต่มาแท้ไม่เช็ดว่าละบ่เป็นด่านอยู่สระบะกงนาบีนักก้อนก็เช็ดว่าสวยงามอย่างว่าแต่พ่อแต่จะยาวลายแบบนี้ไม่รู้ว่าลายแบบนี้ที่วัดเด็บใหญ่ทำบ่แล้วแต่เนี่ยทำไม่ได้หรอกเด็กครับพยายามจะไม่ยอดดอกลูกเด็กลูกแม่เนี่ยเนี่ยบุรีมีอะไรแบบที่ว่าพยายามยอดตัวพยายามยอดไอ้นั่นพี่เนี่ยจ้าถ้าสมมติว่าในยังไม่สุจริตยังให้ลูกเอ๋ยเทศาลเอาส่วนในเรียนนี่จ้าเขาบอกนะนั่นแหละเนาะเนี่ยพี่ตัวเรียนนักการเรียนไปพยาบาลไปอะไรไปพยายามยอดตัวพยายามหน้าบ้านไปเอาส่วนในเรียนนี่จ้าพอเห็นตอนพยายามมาก็มุ่งเช้าก็คงเปลี่ยนตรงนั้นจิตนี้ตัวนี้มาคือเนี่ยด้วยเนี่ยน้องเราไปอยู่เนาะขันธ์ได้เจ็บปวดเลยยาตาหรือปวดอะไรเนี่ยเอ๊ะได้มีอะไรปูได้มีอะไรแต่สุดท้ายก็จะมาว่าตอนสองจิตเราหกบาทเป็นแต่จิตเด็กก็จะสร้างไม่ใช่หรอกตอนนี้ปีแรกการเรียนย้อนนี่อะไรตอนนี้ปีแรกที่สามพอจบกว่าจะละอาไม่ใช่จะเอาเลยพอปูได้มีอะไรไปอย่างเนาะนั่นแหละมันละมันจีเลยตะโกจีเลยพี่ยามาบอกตัวแกย้อนเสียพายุโรจีแต่จีเลยตามโมจีเลยแต่ละตัวยันดีตามมาสิบุญยามาสิเสี่ยงยิ่งเศร้าท่าเลยลู่ท่าละเสี่ยงยันล่าสิ่งกุญแจสิ่งเลยลู่ในเนี่ยสว่างสีดาวถ้าตัวไม่เชื่อเลยงานลู่ในลู่ในสุดยอดเต็มมือต้องงานแท้ท่าไปเลยเด้อถ้าสว่างอาบอกจีเลยสว่างกางเลยบอกเหรอละคือมาอารมณ์ไม่ดีหรอกอะปุริมีอะไรยินดียินเลยบ้ามันไม่ใช่หรอกท้าวนะไม่พิเศษจริงมูไม่โยธาเดียมูนะทางพยามากองมูเช้าเอาไหมเนาะถ้าเรื่องนี้คุณพี่บอกเนาะเชียร์บ้าเนี่ยที่ท้าวเดียมันดีแต่บุกุริยาเดี๋ยวมาท้าวตาเนี่ยเปลี่ยนมาทำยาจ่าเลยอารมณ์ตันเนี่ยเชื่อแล้วเนาะมีห้องผ่าห้องนี่นี่แล้วด้วยนั้นเนี่ยเปลี่ยนมาเนี่ยสิเมื่อเอล่าอบูล่าเฮ้ยที่ไหนแต่เดี๋ยวเปลี่ยนมาตัวอุล่ามีบ้างจะรับปูติตาเลยมีบ้างฮะตัวพ่อแม่เลยเปลี่ยนเนาะถ้าดูแลดูเช่นนี้เราแลยังดูแลเนาะมีบ้างปีเดียวด้วยตาเพื่อตัวพี่ว่าเปลี่ยนมาเองที่มาแต่เดียวคงจะตาเป็นโอเคเนาะปฏิญาณไปบ้างเนี่ยแต่นี่เพื่อนเล่นจะดูงาเนี่ยยังได้บ้างอุปเสธเสียเท่งหรือไม่อยากหูว่าต้องแรงทูเลยเปล่าจีบเอาต้องแรงทูสักการณ์ไม่ใช่ไหมเนี่ย
သမားဆုံးမတယ်ပြောဆိုတာကိုသူဖြစ်ချင်တယ်မတည့်တဲ့ခါကျရင်ဖေးတယ်မိတဲ့ပြန်တော်လန်ပြောတာပဲနားမထောင်ဘူးတဲ့အမူအရာနဲ့တော်လန်နေစကားနဲ့တော်လန်တော့ဟာနှုတ်ကပြောတဲ့အတိုင်းတော်လန်ပြီးတော့အရင်ထဲမှာဦးအောင်ပြန်ပြောတာကိုနှုတ်လန်ထိုးလို့ခေါ်တာတဲ့ဆရာသမားမိဘရင်ထဲကိုပူအောင်ပြောရင်ပါလေနှုတ်လန်ထိုးဒီမထားကြလို့နော်အဲဆိုအမေတို့ကလဲဆိုတဲ့စကားကြီးကြီးလိုက်မိဘကဘယ်တန်ပဲကြားချင်မလဲမိဘချစ်တဲ့အတန်ပဲကြားရင်တော့နော်အဲ့တန်လေးကြားရင်မြတ်ရှင်ကမကောင်းပါဘူးလားအဲ့စကားကလည်းရှင်းပဲပေါ်မလဲတကယ်တန်မိုးထားတကယ်ရှင်းတာပြပြောရမလဲနော်အဲ့စကားနောက်ကမှာအမုံဓာတ်လက်ပိဓာတ်ပါမနေဘူးလားပါနေတယ်အဲ့တတိကိုပဲရတာပဲဟုတ်လဲမလားတဘောကြအယောင်မင်းတော့တာပဲအဲ့လိုများလာပြီဆိုရင်အကလေးမျိုးတွေကတက်ကြီးတဲ့အခါစီးပွားမဖြစ်တော့ဘူးလောက်ကဲမမြင်တော့ဘူးခက်ကုန်တာတွေ့ရတယ်ဟုတ်လဲမလားပြန်မပြင်ရပါလေမကြနော်တွေ့အောင်နော်အဲ့ယဟန်တပါနှုတ်နံထိုးတာများတော့ဖယားထံအဲ့ရတယ်ဖယားကြည့်ပြီးတော့ချက်တာတဲ့အဆုံးနိုင်ခက်ခဲမရှိပါနဲ့ပြောကြည့်ပါဦးနှုတ်နံထိုးတာပြောတာနော်သင်ကအဲ့လိုခက်ခဲခဲ့တာကြောင့်တဲ့မတည်ပဲနဲ့ကိုပဲအရှင်လက်ကငရဲသားဖြစ်ဘူးလေမတည်ပဲနဲ့အရှင်လက်ကမင်းကြီးဖျားဆိတ်ဆိတ်နေလိုက်တော့တရားတော်ဆောင်နေခေါ်တယ်တန်ခါများကအမဖျားတဲ့အတိတ်ကံကိုဆောင်ပြီးတော့ဟောဖျားလို့လျှောက်ကြတယ်ဖျားဖျားမှတ်ကြတဲ့ဒီဖျားတို့တာသာဒီကဘာမှာကဖျားကို၅ဆုပြန်မှာရှိရဖျားတို့ဖျားလို့ဆို၄ဆုရှိသွားပြီကကတာကောကောတာကောကတ္တပကရမကတို့တို့တို့ဖျားပေါ့နော်အရှင်ကကတ္တပဖျားတစ်ထက်တုန်းကဖြစ်ခဲ့တာတဲ့အဘဘုရားရှင်ပြိမာန်ဆံပြီးတာကအချိန်တဲ့သူရဲ့မိဘနှစ်ပါးကသောတာပန်တစ်ပယ်ရှိတယ်တဲ့ပြောကြည့်ပါဦးသောတာပန်တစ်ပယ်နေနော်တမန်အဆကမိဘဆိုတော့တမန်အဆနည်းမလားများမလားတဲ့သောတာပန်ဖြစ်တဲ့ဆိုရင်ပိုများဘူးလားမိဘပြင်သောတာပန်ဆိုတော့အားကောင်းတာပေါ့ဒါတားလေးတယောက်ရထားတာတဲ့သူ့နာမည်အဲ့ဒါကမိတ္တဝိနကလို့ခေါ်တယ်ဘယ်လိုခေါ်တော့ဟာတားလေးဆိုချစ်တော်လိုလိုက်တာပေါ့။နာမိဘသာသမီနဲ့မိဘမုန်းတာမဟုတ်ဘူးတော်တော်ခုနကစကားပေါ့။ကိုကြိုက်တာနဲ့တွေ့တယ်။အယူဝါဒမတူရင်ခဲဘေးတဲ့နာမလာဘူးလား။ဆန့်ကျင်တော်ပြီးရင်းခုန်တော်ပြီးလုံးပူလောင်တော်ရင်းသေးကျင်နေပြီးဒါပေါ့စမ်းမှုလို့တည်တာ။ဖုံမီလေးငန်းနဲ့တားလာမှာပေါ့စမ်းကြည့်တယ်။ဒါဂိမ်းဆော့တာပေါ့နော်။ရုပ်တည်ဆော့နေတဲ့ပါတိရှင်တို့ဒီဘေးတင်တာလေးတိရှင်တို့ပါနော်ဤသိပြနေမယ်တိမ့်လိုက်မယ်ဆိုဇက်ဆိုဖာတိမ့်လိုက်တဲ့ခါကျတော့ဟိုးလှိမ့်အောင်ကိုတာလှိမ့်ကိုပြီးတော့မဆက်တတ်ဘူးကဘာဖို့မချက်တော့ဘူးမချက်တော့ဘူးညာတာသူဆဲတာပဲပေါ့နော်အားသူလှိမ့်ကိုတော့စဉ်းစားကြည့်တယ်သူ့အသားကမရိုက်ပါဘူးမနာပဲနဲ့ဘာလို့ကိုတာလဲစဉ်းစားပေါ့ဒီနှလုံးသားမှာသွားဖြစ်တာလေရှင်ပြင်းလို့ဖြစ်ရှင်တာတွေကဖြစ်မလားဦးစဉ်တလုံးအေးလာမလားပူလာမလားအဲဆန့်ကျင်ပဲဖြစ်သွားတာဟုတ်ပူလာပြီနော်ပြီးတော့သူ့တိစ္ဆက်ကောင်းလားလို့ညင်းတာပဲမှာဒါဘလို့တင်မှုလို့ထင်ပြီးညင်းတာပဲပေါ့နော်ရင်းနဲ့ပူလောင်တော့ကပြန်တိုက်ခိုက်ရှင်တော့မတိုက်တတ်တော့သူကပါးစမ်းနေပေါ့မချစ်တော့ဘူးဆိုတာတိုက်ခိုက်တာပဲနည်းညင်းရတာပဲဟုတ်ပါရဲ့လားအဲ့တော့ကိုလုံးနာမနာဘူးနှလုံးသားမှာနာနေတာနှလုံးသားပါရဲ့နော်ဖြစ်ချင်တာဖြစ်မှာလို့ဆိုပူတာ哦အဲ့အပူတန်ကြီးကလိုင်းချတော့အဲ့အပူကအเจ้าမရှာတတ်ဘူးပူတာကအမှန်မိဘကြောင့်မဟုတ်ဘူးသူကြောင့်မဟုတ်ဘူးကိုယ့်ရဲ့ဒီလောဘအဝိဇ္ဇာတဏှာကြောင့်ပေါ့နော်ဖြစ်ချင်တာကြအရှင်ပြင်းတော့မှဖြစ်မှာလို့ဆိုရင်ဒီမှာလောင်တော့တာပေါ့မလန့်နေပြအောင်သူမသိဘူးခရီးပဲသိပါလေနော်အမှောင်ဖုံးလို့ဖြစ်ချင်တာကြများတော့ဖြစ်မှာလို့ဆိုရင်ကွာရေလောင်တော့တာပေါ့အဲ့တော့ကြည့်တော့ဩတို့ပါတရားမှန်လိုက်တာလို့ဒါမိဘကတော့ဒေါသနဲ့ပြန်ပြန်ပြန်မှားတာပေါ့အဲ့ဒီမှာမုန်းသိပါမသွားဘူးလားပါတော့ပြန်တော့တစ်ခါမှဒီပေါင်းတသိန်းတစ်ဆက်ကလည်း48ချိန်မြောက်လာတာလေနင်းတို့က15မိနစ်တော့ဒေါသဖြစ်နေမှာဆိုရင်တန်ပြန်အဆနင်းမလားများမလားချိန်နဲ့မြောက်လာတာအဲ့ကိုပဲရတော့တာပဲအဲ့တဏှီကပျက်စီးကုန်ပြီတကူကြကုန်ပြီအဲ့လိုပြန်မှားကြတာတဲ့အဲ့တော့မိဘကအဲ့ဂိမ်းမဆော့နဲ့
ရုပ်ရှင်ကြည့်တာအေးပြန်နေမပြောလဲသူမခံစားနိုင်ဘူးစိတ်ထရပြန်ပြောတယ်မျက်နာတင်းသွားတယ်ပြန်မှန်းနေတာပဲချုပ်ချင်ရအောင်လို့ထင်ပြန်မှန်းနေတာပဲတော့ပေါ့နော်နည်းလဲပါတယ်နော်ပြီးပါတော့ပြုစုရှိတာပေါ့တကြီးတို့ပြုစုရှိတော့အေးပြန်မယ်ယောဂရမယ်အောက်တော်များလိမ့်မယ်အကြည့်ပါနဲ့လို့ပြောရင်အိုးအဲ့ဒါကိုယ်နဲ့ရန်သူပဲအပြန်မှန်းနေပြီခဏခဏပြပါများတော့အမေကတည်တယ်နောက်16နှစ်ရွယ်ကြတော့တဲ့အဖေကအရင်တည်သွားတော့ဒီတိုင်းမိနေမကြံခဲ့ဘူးလားဒါအမေကတော့တာပဲဖြစ်တော့တည်တာပေါ့တာမြန်ပေါ်တာနော်ဒါငါသားလေးဒီတိုင်းဆိုရင်တော့တဲ့အဲအဘယ်လေးပါတော့တော့မှာတဲ့ငါလည်းနားလည်းမဟုတ်တတ်ဘူးတဲ့အဲ့တော့အဲ့တော့ဘုန်းကြီးကျောင်းနေရှိသေးတယ်နော်ရဲ့ဘုန်းကြီးနဲ့ဆရာတော်နဲ့ပြန်ဖြစ်မှာပဲသူတို့ဟာตาลีหลาวလို့ခေါ်တော့ရောက်လာတယ်။မင်းကတထောင်ပေးမယ်တဲ့။ဟိုကရွှေရင်းကတထောင်ပြောတာလေ။အဘလိုရမလဲပြီးတော့ဥဒရဲ့စောင့်ပေးဆိုတော့ဟိုရတာပေါ့အမေရတယ်ဆိုတော့အဲ့နဲ့အစောကြီးဟိုတော့ဥပ္ပဆောင်တာចောင်းသွားတယ်။ချက်ပါသေးလားယူယူပြီးတော့တနေ့ကចောင်းမှန်နေရတယ်။ဝေဥ္စာပြုတာညက်ညက်တရားနာအဲ့ចောင်းမှန်အိပ်ရတယ်။နောက်နေ့မနေ့ကျမှငါးပါးသီလခံပြန်ညားရတာ။သူကရအောင်တော့စောင့်တယ်တရားမနာဘူးတဲ့ဗျ။တရားတရားမနာတော့အဋ္ဌဉာဏ်တို့ပါမလားဟိဘောအရင်တိုင်းပဲဘောမနဲ့စောစောသူဝေပဲပုံဖော်ပြီးတော့အစောဤထပြန်လာတယ်စာပြေပြေးတာကမစားတော့ဘူးဝေပေးလိုက်ရတယ်အဲကုန်တယ်မျိုးဆိုတော့တဲ့သူကစီးပါးရှာကျင်တော့အဲ့တော့စီးပါးရှာတော့နိုင်ငံရေးချားကိုပင်လုံးသမုတ်နဲ့တွားရင်မျက်မှန်းတည်တယ်တဲ့အဲ့မှာသူအရင်တောင်ထဲ့လိုက်တယ်သမထွက်တော့အထွက်တန်ထွက်နေကြတော့နေတယ်ပဲကြီးအမျိုးလာပြလိုက်သွားမယ်လို့လာပြောတာတဲ့ခွင့်တောင်းတာမဟုတ်ဘူးလိုက်သွားမယ်လို့တရင်ပို့တာပေါ့နော်အဲစဉ်းစားကြည့်အတက်က16နှစ်တည်းရှိသေးတယ်ဘယ်လောက်လဲ16နှစ်အဲ့တော့စက်သမောမဟုတ်ရွသမောတွေကပြတ်တာများတယ်အဝိသွားမှဆိုတော့ခင်မိပါစိတ်ချပါမလားအမေနေရာမှာနော်မနေ့မွေးထားတဲ့ကလေးလေးလေးတေးသေးလေးစားရင်မနေ့မွေးတော့တန်မှုထားတာပေါ့တေးမှဆိုရင်တော့မလိုက်ပါနဲ့သားရဲ့ဒုမာတက်တက်စမကုံရှိပါတထောင်မနှမျောနေထားလိုက်တော့အမေကဒါတာပေါ့နော်တော့ဝါဟသွားပြီလေကဲဖြစ်ချင်တာအရှင်ပြေးနေပြီမိဘကမလိုက်နဲ့ပြောတော့မိဘကအိမ်မနေတဲ့ပုံလေးပေါ်ပြီးတယ်သူကသဘောတူတဲ့ပုံပေါ်တော့တူသေးလားအဲနဲ့မှလောင်မလာဘူးလားအဲလောင်တော့မှပြန်អော်လာအမေတောင်းရမရှိဘူးလို့អော်လိုက်တော့အမေကတက်သိမ်းထားပြီပေါ့ငါတတ်ဒုက္ခပြီသူကလေကြင်ချော့တာအမေပဲသားရဲ့ပြီးပါမယ်အမေပဲဒါအမဘောတဲ့ဒါနေမလိုက်ပါနဲ့ဆိုရင်လိုပါနဲ့ကိုင်လက်တကယ်ချော့တာအဲ့ဒါကိုပို့ထွားတာဖြစ်တာစဉ်းစားကြည့်မေတ္တာသူနားလဲလားယေရှုမြင်လို့လားမမြင်လို့လားမြင်ဘူးလေအဲ့ရမျက်နှာကြည့်လိုက်ရင်ဘုန်းကြီးကနေပြန်သလိုပေါ့ငယ်တော့ကိုရင်ဝင်နဲ့ပိတ်ထားတဲ့ပုံလေးတွေရေကုန်ပေးတာရှုနေပေးတာတွေပေါ်လာမှာပေါ့ဟုတ်ရဲ့လားအဲ့ရမပေါ်တော့ဘူးကသူတို့ချင်တာမလို့ရတော့ဒေါသနဲ့အမေကိုလဲအောင်ရိုက်ပစ်ခဲ့တာတဲ့။ဇာတ်ထဲမှာအချက်ကြီးမပေါ့တော့ပုံလဲအောင်ရိုက်ပစ်ခဲ့တာတဲ့။ပြောထွက်သွားရောတယ်နော်။စောင့်ကြည့်နော်ဘာဖြစ်မလဲလို့အတွင်းအားလုံးဒီအရင်ပြင်းထန်တာတဲ့။အဲသမုန်းနဲ့တော့ခွန်င်းမြုပ်တဲ့နေကြတော့တဲ့။ကျွန်းတွင်းနဲ့မလှမ်းပကန်းကြတော့သမုန်းကြီးကရက်နေတယ်။စက်မပါပဲရက်နေတာတဲ့။အဲသမုန်းကောင်းတာရိမ့်ပြီးတော့ကန်စိုးမဲချတယ်တဲ့။တို့ကြည့်ပါဦးမိန်းတော်ဝင်တကရင်3ငါပေါက်တယ်အဲ့တော့မိန်းတော်ဝင်ကတို့အမြတ်တနဲ့မလဲနိုင်ဘူးကွာတဲ့ဖောင်လေးဖွဲ့ရေးတဲ့ချလိုက်တာသူလည်းအောက်ရောက်ကသဘောထွက်သွားရောတယ်ဗျာအကန်းဆိုတာတနည်းအားဖြင့်တဲ့အရှင်အဟုတ်တခုပဲတဲ့ဗျာပြောကြည့်ပါဦးဆိုတာကစကားတစ်ခုပြောမယ်ဆိုရင်အတန်ထွက်ရတာเนาะတဏှာဥပါဒံတာဖောင်လေးပေါအောင်เนาะပထမကကောဒါမီလေးကိုမေတ္တာနဲ့ဩတဲ့မိဘကြီးကအမှန်ကြီးတဲ့အကြောင်းမကောင်းမှုရှောင်းကောင်းမှုဆောင်ပြောင်းစိတ်ကိုထားဝိရုပဖြစ်ဖြစ်တကယ်တန်မှုထားတကယ်ချင်းရမယ်လို့စကားတကုံပေါ့နော်ပြောအေးရာဒီမေယိုကြီးကိုဟာတာမေယိုကြီးကမှအလေးကြီးပဲနော်ဟာရတဲ့ရှာလဲတွန်းပေးရတယ်လို့တွန်းမေးရတဲ့စပိုင်းတန်တာပေါ်ထားနော်ပရမပုံဖောင်းရတာကောဒါမီလေးကိုဒီဥမာလေးပေးမှဖြစ်မှာအဲ့ဒါလေးကိုဆုံးမြတ်ချက်ချပြီးတော့ပြောလိုက်မှဖြစ်မှာဆိုပြီးတော့ဥပ္ပန္နဖြစ်တော့မှအရှင်ဟွန်တွန်းအားပေါ်လာတာ
တော့နမအိဇကလုံးတွေကိုဒီပါအားဆိုင်ပြီးတော့ပြသာဟပြီးတော့လှုပ်ရှားတာတော့ပေါ့လားအဲ့ဒါကံပဲဒါအရှိန်ဟုံနော်ဒါမေတ္တာနဲ့ပေါင်းနေတော့ကဲအေးဒါဆိုတော့အားကောင်းမသွားဘူးလားပြီးတော့ညွတ်တာအားလုံးညွတ်တော့တံပြန်ဆားရှိသေးတယ်လေဒီလိုက်ရှိတဲ့ပုဂ္ဂိုလ်စဉ်အဆဘလောက်လဲဒိင်္ဂနန်းရှိတယ်အဲဒီမှာလူ200လောက်ဆိုတော့ကဲအဆတံပြန်နည်းလားများလားဟုတ်တယ်စွမ်းမာရီတယ်နော်ဝန်တန်နော်ဟုတ်စားကြည့်ပြောလိုက်တာဆိုရအရောက်မှာတံမြစသိမ့်နိုင်ရှိတော့နှစ်အားဆိုရင်အစနည်းမလားများမလားကိုရပြီကိုရပန်ဝန်းကျင်မှာသူအရေးလိုပဲတဲ့အစကွင်းလိုပဲတကိုးရှိသွားပြီဒါပေါ်ရလားလက်နေဆိုရင်အရှင်မကြီးရဲ့နတ်ဆိုရင်နောက်ကဆုတ်သွားရသေးတော့လည်းဆုတ်ရအဲ့လိုသဘောပဲမေတ္တာအရှင်မကြီးအားကောင်းသွားပြီဆိုဆွဲရဖြစ်ပြီဒါပေါ်ရလားအဲ့လိုတကိုးကြီးပါလေအဲဒွါသနဲ့ပြောတယ်ပြောမြန်မယ်အမေတို့ကလည်းဗျာအဖေလည်းဗျာလို့ပြောလိုက်တယ်ဆိုရင်အချိန်ပါမသွားဘူးလားနေတော့20ကံ30ကံပါသွားပြီဒီကတိုင်းကိုဟာတာတွန်းအားအချိန်နော်အပူရအဟုံးဆိုတော့စဉ်းစားကြည့်ချက်တာပါသေးလားတံမြအစမိပါဆိုတော့ကဲအစအများကြီးဖြစ်နေပြီကဲအစနဲ့မြောက်တော့မြေတောင်တက္ကမကလေးပေါ့တဲ့တစ်ကံဟုတ်တဲ့ချင်းချင်းမြောက်50ကံကဲ30လောက်ကြီးမဟုတ်ဒေါသဖြစ်နေမယ်ဆိုရင်အစနည်းမလားများမလားဘုရားဆုံးတာတော့ဘုရားအနန္တပြည့်စည်မှာတော့တကောကြီးမှလားကြမှာလားအဲအဲ့ဒါကိုသိရမယ်လေကိုမိုင်းဘုရားခံမှာတော့အဲခုနမိတ္တဝင်တကအဲ့ဒါရိုက်တောင်ရိုက်တယ်ဆိုတာအရှင်အားပြင်တာပေါ့အဲ့မှာသမောတောင်ရပ်သွားနိုင်တယ်တဲ့ဗျဘာရောအဲစီမားပြက်တာလားဆိုတာဘာဆန်းလဲအမှုခင်းနေဖြစ်မယ်ခင်ဗျာနော်ဒီရန်ဖြစ်လွယ်ရောင်းဝယ်ရှုံးခြင်းကျွေးအင်္ဂါယူရဖောက်ပြန်မင်းတန်တင်ခံရန်တန်ဆွဆွဲအရှင်စီစေနေမီလောင်အဲ့ဒါနော်ဒီအရန်ပြင်ထန်လို့ရှိရင်အမတ္တယောဂါဆိုတဲ့တွေးတော်အနတ္တတဲ့ဒီပါလေပြန်နေတဲ့အင်္ဂါချွေးရင်တက်တယ်လူတိုင်းလူတိုင်းယူတိုင်းယူတိုင်းပဲမင်းပြိမ်မင်းတမ်းမှာအမှုခင်းဖြစ်တယ်ပဲမနိုင်ဘူးရှုံးမှာပဲသဘောလားမျက်နှာခေါ်တယ်ဆွဆက်လိုက်ပြီလဲတင်မှာပဲမျက်နှာစိတ်စင်းနေရမှာပေါ့သဘောရလားဒါတွေကဘာလို့ဆိုပြစ်မှားတဲ့ကံတွေကအကုန်ပြောင်းလာတာလေသဘောရလားကိုမိုင်းဘယ်သူခံရမှာတော့ဆက်ကြနော်ဒါခုနကလေးကသမောနဲ့ဖောင်းနဲ့ကြတော့သမောကြီးဖတ်သွားပြီလို့ကြံခဲ့ပြီပေါ့နော်အဖောင်နဲ့ဆိုရင်ပြင်လည်တဲ့မှာတည်ဖို့မကောင်းဘူးလားအဲ့ပါလက်ရကြီးတယ်တည်ဖို့မကောင်းဘူးလားတင်းနေတာပေါ့ဒါမှမဟုတ်ဟာတဲ့ဥပုတ်တရစောင့်တဲ့အကံရှိသေးတယ်တဲ့အဲတော့ဒီတိုင်းနေလေသူများတက်မတတ်ပါဘူးတို့တော့ဆုံးမချက်မပါဘူးလေတဏှာဥပဒေကံမပါဘူးနော်တိုင်းနေတော့ကြမ်းမနေလိုက်တာကံစားလာလားလာဘူးအဲ့ကြတော့ဥပုတ်ဆောင်တော်စားဖယောင်းကိုချစ်သူတန်ခါလက်ကြည့်ညို့လို့ကျောင်းကြီးသားနဲ့ဒီနေ့ဖူတော်ကြီးရှင်သန်ကျိုးတော်မတက်တော့ပါဘူး။အင်တာထားပြီးအလုံးအင်းဆိုင်ပါစေလို့ဆုံးဖြတ်ချလိုက်တဲ့အကံကတဲ့တက်ရှင်ကျမ်းမှာရောင်းနေတဲ့ဗျာ။ဟောပေါ့လား။အဲ့ကံတန်တရားထောက်ပံ့ထားတော့ကြောင့်ဒီနေ့ကဘယ်နေမလဲ။ဘာရေထဲမှာအလိုက်တင်ပုတ်သွားတာမသိဘူးဗျာ။ဒါသူများတဲ့သူများရဲ့ဥစ္စာမခိုးပေါင်းဆိုတာစီးပွားဖြစ်တဲ့အကြောင်းပဲ။ဘေးရန်ကင်းတဲ့အကြောင်းတဲ့။မေတ္တာပါသွားပြီပေါ့နော်။အဲ့ဖောင်းတဲ့ကျွန်းကျွန်းတက်ကတဲ့အဲကျွန်းရောက်တော့တဲ့အဲ့သမီးတွေနဲ့လေးကားတော်ပြောရတယ်ဘယ်နှခါတော့ဒါပေမဲ့အမေလေးဝန်သားဖြစ်နေတယ်တက်သမီးစစ်တော်မဟုတ်ဘူးတဲ့ဗျအမေလေးဝန်အလို့ရလားဆိုပါငရေခိတ်တာအခုညာဆိုပါဦးသူတွေကအတူတကယ်မျိုးတွေတဲ့နော်သူတကယ်တွေကမှတ်ထားပါဦးနေဆံညခံရှိတယ်ညဆံနေခံရှိတယ်ခွန်ရဆံခွန်ရခံရှိတယ်ဗျသူတွေကခွန်ရဆံခွန်ရခံနဲ့ပြောကြည့်ပါအောင်သူတွေကဒီလိုနော်ပထမ၄ယောက်တွေ့တယ်နောက်၈ယောက်တွေ့တယ်၁၆ယောက်၃၂ယောက်တွေ့တယ်ဗျာစာတုံးနဲ့တွေ့ရနော်၄ကခွန်ရခွန်ရ၄ကပထမ၄ယောက်တွေ့တော့သူအကြိုက်ပြောရတာစာတော်နဲ့ပြုစုပေါ့ဒါမှအောင်ပြိပခံစားရတယ်အဲခွန်ရပြည်ကနေကျတော့အမောင်တို့တွားစရာရှိတယ်ဆောင်တော့ဆိုပြောက်သွားတော့သူမဆောင်ဘူးဖောင်နဲ့ဆက်မြှော်တော့တနည်းအားပြန်ကတ်တယ်က
အဲ့တော့ရှိအောင်ထပ်ပြန်ပြန်တယ်အဲ့လိုပဲ900ပဲတဲ့အားလုံးကတည်းကလည်း4ကကိုလေးလေး28ရဲ့အဲဖုန်းထဲမှာဖြည့်ထည့်ထားပြီးတော့ရုပ်ရှင်ထန်ကြည့်မယ်ဘေးရရော့မှာလားကုံသွားအဲတိုးမှာလားကုံသွားမှာလားအဲ့လိုပဲကုသိုလ်ရဲ့ဆွမ်းအားကဆွဲအားကအပြောပန်းနဲ့ကြတော့ကုံသွားတာအပြောပန်းဟာမှတ်တာကုသိုလ်တတ်ကိုဖြုံးတာပါတော့အာဂါမီရှိတယ်လောဟာမီရှိတယ်လုံတာပေါ့လောက်တယ်နော်အဲ့တော့ဖြစ်ကုံသွားတာအဲ့တော့28ရဲ့ဖြုံးနေတော့ကုံသွားရောဗျဥပဒေစာမရှိတော့ဘူးမရှိတော့ငယ်ဘဘကအာဂုလိုလာပြီပေါ့ဟုတ်လားမိဘပြန်မတဲ့ကလာခွင့်ရသွားပြီအဲ့ဖောင်းတဲ့ဆက်မျောတော့တဲ့သူထင်တာတော့ဒီနဲ့ကောင်းတာရမယ်ထင်တာပေါ့နော်ပြောတာကိုအဲ့တော့အတ္တတန်ငယ်ဆိုတာအကျွမ်းမှပဲရှိတာတဲ့သူမြင်နေရတာကအရင်လေးပဲမြို့ကြီးပဲအုံနဲ့တည်းပဲကြီးရမြို့ကြီးလိုမြင်နေရတော့အဲ့ရောက်နေတော့ငါဘယ်မြန်းဖြစ်မလားတဲ့ဘာလဲဟုတ်အဲဖောင်းအဆိုင်သွားတယ်ကံတွန်းမှုတော့ဆိုင်ပါတယ်နော်ဟိုမှာဖြစ်နေတာဥဒ္ဒတန်ငယ်တဲ့ဗျဘာလဲဟုတ်မိမပြန်မှာတော့ဥထိတ်မှာတဲ့ဥက္ကံအားလျော်ဆိုတာဓာတ်ဆက်ကလှည့်ပြီးတော့ဖြတ်နေတာပြေလို့မတော့ဘူးတဲ့တွေ့ရင်ရဲလို့အော်ငုံနေရတာအမှန်တည်တယ်ထပ်ဖြစ်တယ်ထက်ခါခံစားနေရတာเนาะအဲ့ဒါကိုကြည့်တော့တူကမြင်တာကပြောင်းပြန်မြင်နေတယ်ဒီခွဲများဟာမစင်ကိုမှုတယ်တဲ့မစင်ပါတော့မှုတာမစင်ရတယ်ကတော့မှုတာလဲနာနာလားနာနာနောက်လင်းတာဟာခွဲတဲ့အောင်ပုံကြီးကိုတဲ့ကြိုက်တယ်ဗျယောဂမရဘူးသူတက်တတ်တာပဲအကုသမားတွေကမတားမကောင်းတာကိုကြိုက်တယ်မဟုတ်တာဆိုရင်တိတ်ပြောတာတဲ့ရုပ်ရှင်ကြည့်ရင်ပြောလာတယ်ခင်းခွင်ပြောတယ်ညောက်ပါညောက်ပါလည်းရုပ်ရှင်ကြီးကြည့်ရင်ဘူတော်ပြောတယ်မိုးလျောင်းကြည့်နေတယ်အဖေရရှိကိုဆိုရင်ပြင်းတယ်မကြည့်ဖေရမရှိကိုဖေရကမသွားခြင်းဘူးသူများမကောင်းပြောမည်ဆိုရင်အိုးထွက်လာတာပဲပထမရပါဆိုရင်ငိုက်တယ်အဲ့ဒါပါလို့ဆိုတော့အကုသိုလ်တွေးများလို့ပါလေဖေရရှိကိုကြည့်လိုက်ရှိကောနေတော့ပြောပြီးအေးချမ်းလာပြီအောင်တော့မယ်ပုဂ္ဂိုလ်ချမ်းသာတော့မယ်ပုဂ္ဂိုလ်သိပါတယ်နော်အဲရုပ်ရှင်ကြည့်လိုက်ကြည့်တော့ဝမ်းသာပြီးတော့တူတူတူပြီးတော့အစောတွေများပြီးတော့မုန်းနေသွားတယ်ဆိုတော့အချိန်နဲ့မကောင်းတော့အဲတော့အတ္တသမားမတ်တာသူရညံ့တော့မကောင်းတော့အကောင်းထင်နေတယ်ဗျသူကလည်းပဲတဲ့တွေးနေရဲနေတဲ့တက်ဆက်ကြီးကိုကြာပန်းလို့မြင်နေတယ်တဲ့ဘယ်လိုမြင်တာတော့အောင်ကလေးအတန်တချင်းတန်လို့ထင်နေတယ်တချင်းတန်ကြားနေတာတဲ့ဤရဏနာမွေမလာတာလားဦးပျော်လိုက်တာသူကနားလည်းပုံကိုခမရောက်ကောင်းကပါကျွန်တော်ပြီးတဲ့အတောင်းတာဟောအောင်ကုန်နေတဲ့မိဘပြန်မလို့ဓာတ်ဆက်ခေါ်တယ်လို့ဟောတာသူကအကျော်တင်သမားဆိုတော့မပြည့်ကျွန်တော်ပြောတာလားလို့ရန်တွေ့တယ်တဲ့ဟောလည်းအဲငါကြွတယ်မထင်တယ်ဆိုပြီးတော့ရော့ယူတော့လို့ပြောလိုက်တာဟောပျောက်သွားတယ်သူကမှမပေါ်တော့တာပဲသူလည်းအော်ပြီးရတာတဲ့အဲဘုရားတည်လဲဆိုတော့ဖခင်အလောင်းတော်ကြီးရဲ့သူဖခင်တော်ကအဲ့ကျွန်းပိုင်ယုံစုံနေမဖြစ်တာဟုတ်လက်လက်သွားရင်လည်းငရဲသားအတ္တဆိုတော့အကောင်းကင်ရက်ကြီးတယ်တို့ရဘလောက်ပဲမိုက်တယ်ပြောပြောတကယ်ခံစားရတော့အာကိုရှာတယ်တဲ့ပါတော့ဟုတ်တယ်ထိုသားသမီးအချို့ဆွန်ဆိုးတယ်ထောင်ထဲရောက်သွားပြီဆိုရင်အိုးယူကြဖတ်ကြဒုက္ခပြီအာကိုရှာကြတာပေါ့နော်ကိုယ်လည်းနမင်းရနေပါဦးနေပါဦးဘာကြောင့်ကုလိုခံရတယ်လို့မေးတယ်တကယ်မသိတာတဲ့တိကောမသိတာเนาะဒါမှမဟုတ်လိုက်ဆိုเนาะဒီမစာလေးတင်ပြပါဦးဒီလောကကြီး၌မသိတာအာလုံတွင်ငါဒီအမှန်တရားကိုသိတာဖတ်ကြပါဦးကိုယ်ဘာလို့လဲဆိုတော့မသိကြတာပေါ့နော်ကိုယ်ကဟုတ်လာပြီတန်းလာပြီတော်လာပြီထင်တဲ့ပုဂ္ဂိုလ်ဟာပညာနှခမ်းတတ်တဲ့ပုဂ္ဂိုလ်ဟာအညာဆုံးပုဂ္ဂိုလ်လို့ခေါ်တယ်ငါအတန်ဆုံးငါတင်ဆုံးအတိဓာမှန်တယ်လို့သူထင်တဲ့ပုဂ္ဂိုလ်တွေဟာပဋ္ဌာဘာပညာနှခမ်းတတ်တာလို့ခေါ်တယ်ဒါပေမဲ့တင်ကြားကိုစိတ်မကူဘူးကိုယ်ရင်ဆရာလို့ထင်တာဟောပေါ့လားငါသိလိုက်ပြီထင်တဲ့ပုဂ္ဂိုလ်တွေဟာဘာလို့အညာဆုံးပုဂ္ဂိုလ်တွေဗျာအစိုးဆုံးမသိခြင်းပဲတဲ့ဥပမာပြောအောင်ကဲနိဗ္ဗာန်ကိုအပိုင်တိဝေဒါကိုပြန်ဆက်ဖို့
အကတိကောဇာတဲ့အချိန်မီရောမြော့ပြနိုင်မလား။တိတိပဲနဲ့လက်မထောင်ပြီးတော့ဟုတ်လားမထင်မှန်လားမှားလား။အေးလေကိုယ့်ကိုစဉ်းစားမယ်လူသေးတာဖြစ်ပေါ့။မင်းလူရလေအများကြီးဖြစ်နေမကောင်းလား။အဲ့ဒါပြောတာတဲ့။ခုနပြောတဲ့မိတ္တဝင်ကလည်းဘာမှသူမသိဘူးတကယ်မသိတာ။အဲ့မယားရှင်အလောင်းတော်ရာတဲ့ရှင်ပြတဲ့တပြန်ရပြတပြန်ဖွဲ့တော့ပေါ်တာနော်။တင်ဟာတဲ့နတ်ပြည်ကကြာလာတာတဲ့ဘုရားကြာလာတော့ဒီနတ်ပြည်ကမှတ်ထားပါဘာကနေပေါ်တဲ့ခံကြရဥပတိဘောခေါ်တဲ့ဥပတိပင်ခဏငန်းနဲ့ဘာကနေဥပတ်ခိုင်မှာအင်္ဂါဆုံးပေါ်တာအကုသိုလ်ဆွဲရကြဘိမှန်ပေါက်ပြီးသားနတ်ပန်းကြီးအလန်းလို့ဥက္ကလည်းလဲကြမလို့အယောင်တောက်ပြီးသားစားကြလို့စိတ်ကညှို့တိုင်းပြီးကြတာတဲ့ဘာကြောင့်လဲဆိုတော့အနည်းဆုံးမိဥဖတ်အိုတက်ကြည့်တဲ့အခါမှာအမုဒ္ဒတကယ်ချက်တော့ဟာတဲ့မိဘမျိုးပဲသမင်းမချက်နိုင်ဘူးအဝတ်တော်မခောက်နိုင်ကြဘူးလေဝင်လည်းမလျှော်နိုင်ဘူးအိယာလည်းမသိနိုင်ကြဘူးအဲ့ချိန်မှာသာနာပြီးတော့တကယ်ချက်တဲ့စိတ်နဲ့အိယာသိင်းပြီးကြတယ်ဝတ်တိလျှော်ပြီးကြတယ်အိယာထိုင်ခြင်းတွေကိုတိုင်အောင်လုပ်ပြီးကြတယ်သိချမ်းတော်ဆိုအိနာကုရိယသစီဟုတ်တိရဲ့တွင်ပြီးကြတယ်ချက်တဲ့ဟင်သမင်းလည်းပဲချက်ပြီးတော့ရှိပါဘယ်ပေါ်လဲ၈ရောက်ပေါ့နော်နဘန်တို့ပဲမိဘမှာဆင်းသက်စားရတာအဲ့ဒါကိုပြောတာပိဋိစာရတာချုပ်စွခုံတော့ခုံနေကြတယ်အဲ့လိုပုဂ္ဂိုလ်မျိုးကဒီစားဖို့နှက်ဖြစ်တယ်ဟောပေါ့လားဟောကြတော့ဒုသောချုပ်ပင်အိမ်ဆောင်ဆရာမလိုဘူးပြင်မှာပေါက်ပြီးသားမိဘမှာဆင်းသက်ဖြစ်နေတာကိုစိတ်ညွတ်တယ်နဲ့စိတ်ညာရတယ်ဆိုတော့အဲ့ဒုသောချုပ်ပြအစများတော့ချွေတိုင်းတော်စာဖြစ်နေပြီဝစားလဲလဲစားမလို့အယောင်တောက်နေပြီဒုသောချုပ်ပင်အစအများတော့ဘာလဲနော်အစအများတာဟောပါရလားငက်လက်လက်နော်တကယ်ဆွမ်းဆန်းဖြစ်တာပါတဲ့ထောက်ပြပါယူသေးကြပါကတော့ရင်လည်းပဲတမှုတကယ်ထားပြီးတော့နဖူးနဲ့ရှင်ဝတိတရားကတော့ပါတင်းမဲ့ကတော့ရင်လို့ရပါမလားထိထားကြနော်မကတော့ရင်ပူကောင်းတာတော့ကိုယ်အိမ်အဟောင်းတွေရေဆွတ်ထားတယ်ချောင်းကလေးကိုပြောင်းနေအောင်ရေတုပ်ပေးရသေးတယ်ပြီးမှဘဏ္ဍာလေးကန်တရားကတော့ပါအဲ့ဒီမှာအေးတော်ကတော့နော်မိပါလို့ပြောမှာပေါ့အဲ့ပီတီစားကြရမယ်ပြမတဲ့ကံတွေကိုခုနှစ်ပါးလဲတောင်းတာဆုတောင်းရတယ်နော်မိပါလည်းမေတ္တာပေးလိမ့်မယ်အဲ့အချိန်မှာနည်းတဲ့အာမဟုတ်ဘူးဟောပါလားအဲ့အားတွေများတော့အဲဒါနည်းဆုံးနှက်ပေါ့ပတိကင်းလည်းမှတ်တာကိုကြည့်ရင်နှက်လို့ပဲဖြစ်သွားလိမ့်မယ်ရွှေရည်ပေါ်လာမယ်ဘာမှလုံးဆောင်ကိုကျွေးမဲ့လူတွေတပုံးဖြစ်လာလိမ့်မယ်ဟောပါနှက်လို့နေမှနှက်လို့ချမ်းသာတာကြည့်ကြတာအဲ့လိုမဟုတ်မိဘကိုတိုက်ခိုက်ပြုစပြင်မှာတော့ကြီးတဲ့ကံမှာတောင်းဆန်နေတာအများကြီးပဲလမ်းမမှာအများကြီးပဲမိဘကိုထော်ရကနဲ့ဒုက္ခတဲ့ပုဂ္ဂိုလ်ကနေစားတော့မရှိဘူးအများကြီးတွေ့ရတယ်တက်ကြီးမှဆင်းရတာအများကြီးပဲကိုမှိုင်းဘုဒ္ဓခံမှာတော့ဒီထားကြနော်ကောင်းပြီအဲ့တော့နေရာနဲ့ဖြစ်ခဲ့တော့နေပြည်မှာတဲ့အရှိန်ကုန်သွားတော့နေတဲ့ကြွေတာပေါ့ဒီပန်ကြီးကြတော့အဲ့တရားဝိုင်းပြောကြတယ်နဘန်ညာညိုအရောင်းအမိန်သာတိပြီလေအဲအမြတ်ဆုံးဘုံစိတ်ကညိုတဲ့အဲတော့ဘယ်ဘုံထင်တော့ဟုတ်တယ်သူကအားပြန်ဖြစ်ခိုင်းတော့เนาะအထက်ပြကြားတဲ့ပုဂ္ဂိုလ်ကြီးဟာတဲ့မပအင်္ဂါဆုံးနေလှတယ်ဘာလဲเนาะအမယ်လေးပါတဲ့လို့ရှိရင်အင်္ဂါမဆုံးဘူးမလှဘူးဗျထားတဲ့ပုဂ္ဂိုလ်ကလက်ပြားလို့မှတ်ထားเนาะကုသိုလ်တက္ကရာရန်တော့ကုသလပါလာတယ်ဆွဲရပါလာတယ်ဒါမှမဟုတ်ငငယ်ကပြည့်စုံတာမိဘဆောက်ရှောက်နိုင်တာပေါ့နော်အဲ့ဒါဆရာမရှိတော့အဲ့ဒါတို့ဒေါသနဲ့မိဘပြင်းပါနေပြီစိတ်ကောက်စိတ်ဆူစာယူပေါ့နော်အဲ့တော့လုတ်ခဲတာများလုံးတော့တဲ့မှတ်ထားပါအဟံကံကြီးကုန်သွားတာတဲ့အဲ့တော့အတိတ်ကံဆိုလို့ဥဒေယပဲရှိတယ်တဲ့အတိတ်ကံဆိုဥဒေယပဲရှိတယ်အဲ့ဒါဓာတ်သမီးတွေနဲ့လေးကခုလို့ကုန်သွားပြီလေတဲ့အဲ့မိဘရိုက်ခဲ့တဲ့ကံပြင်ထန်လို့ကုလိုခံရတာလို့ရှင်းပြတာမှတိပါပဲနိုင်မင်းရဲ့တဲ့ဒါမှလို့ဘလောက်ကြောင်ခံမှနေတဲ့ဗျပြောကြည့်ပါဦးဘုရားသခင်လေးတဲ့အချိုလာလာမေးကြတယ်ခက်ခဲရှိတော့ဘုန်းရဲ့ခက်ခဲဘရော့ပြေးလဲမလဲပြေးသလိုပေါ့နော်အဖြစ်ရရှိပြီးသားပါဘုန်းရောအဲ့အဖြစ်ကိုပြေးလို့ပါနော်အားငယ်မှဆိုတော့အမှန်တော့ပြောရမယ့်စကားကတော့တင့်ကံအရှင်ဟောမကုန်မချင်းခံတဲ့တဲ့ကံအရှင်ဟောဘုဂုံချင်းခံအဖေကအလုံးတွေဖဲခဲ့တယ်တဲ့အဲ့တော့ဖေကတက်တော့ပြန်ပေါင်းတယ်မိတ္တဝင်တဲ့သာတင့်ကိုယ်တိုင်ဖြစ်ခဲ့တာတဲ့ဟောပါလား
ဒါကုသနာမြတ်ငါဖျားအောင်လို့သတ်တော်ပြန်ပေါင်းတယ်။အဲ့မှာတစ္ဆာလေးပါဟောတော့မှသောတာပန်ဖြစ်ကြပါတယ်တဲ့။အဲ့ဒီနေရာမှာဘုရားသုံးသပ်ကြည့်အောင်နော်။ဒီကံရှင်ကဘလို့ပုံမှန်တည်းမေးစရာဖြစ်တယ်။အကုသိုလ်ကုသိုလ်နဲ့တာဖို့အကုသိုလ်ပါတာမှာလဲ။အ ਨੇ ဆုံးနဲ့ပြုပြကြရင်ကကောင်းနေပါမယ်လို့တွေးတဲ့အတွေးစရာကုသိုလ်စိတ်ပဲတဲ့။အော်ဟေးကဲအပြောပါများသွားပြီ။ဥပ္ပတော်စောင့်အောင်မှာပဲတွေးလိုက်ရင်တာကိုယ်တော်သိဖြစ်သွားပြီဘုရားသာလို့ပေါ်ပြီအားလုံးယဉ်ကျေးကြည်တာမြန်လွန်သွားပြီကဲတရားနာဂုဏ်တော်ပွားမှာတွေးလိုက်ရင်ဒါကုသိုလ်သိဖြစ်သွားပြီတကယ်နာမည်ပူပေါင်းတာပေါ့နော်အဲ့လိုကုသိုလ်သိတွေဆက်ဆက်သွားရင်သွားရင်လည်းအောက်တော့အရှင်ရောတော့ပြန်လွတ်လာတာတဲ့ဗျာသာပေါ့ဗလားခဲရတဲ့အဲ့လိုတက်ကြတာဗျာဒါမြင်အခက်ခဲရှိတဲ့ပုဂ္ဂိုလ်လည်းပဲကုသိုလ်သိမတွေးရဘူးလားဟိုဆောင်ရမယ်ဟုတ်လားဂုဏ်တော်ပွားရမယ်ပြီးတော့ပြုစုရမယ်ပြီးတော့မရှိတဲ့ဓာတ်ပုံပုံကြီးချက်အဲ့တော့ပြုစောပြီးတော့ချေရမယ်အချင်းချင်းလည်းပဲမေတ္တာထားရမယ်မကောင်းဘူးလားဒါနရဲ့ဒီလာပါလောက်ပါဒါဆိုရင်ဖားပြင်အခက်ခဲတွေပြေလည်သွားမှာပေါ့ဟုတ်လားအမတိတော့အချိုးကြကြည့်အောင်နော်သုံးသက်ကြည့်အောင်ဒါလေးပြင်ကတော့ရမယ်နော်အမတိတော့ဟာတဲ့အဟောင်းကံကိုဖြုတ်ပြတော့အဲ30လောက်ရော့မယ်ခင်လောက်ကြသေးတော့အဲအဲ့မှာရတောက်တယ်ပြရတောက်တယ်ပြောပါတယ်များပြောလည်းမယုံသေးဘူးလည်းမဆောက်အဲ့ကြစီးပွားဖြစ်တဲ့ပုဂ္ဂိုလ်တွေမတွေ့ဘူးလားအဲ့အဲ့မှတ်တာအမှတ်ကြနဲ့အဟောင်းသားတွေခေါ်တယ်ဘယ်လိုခေါ်တော့သူဖြုံးနေရတာအတိမထည့်ဘူးနော်အဲ့ထပ်မဲလေပေါင်းမယ်40တွေဘယ်လောက်ကျန်တော့60ဒါလည်းအဟောင်းသားလက်မထောင်လို့မဝင်ဝင်ရတာသေးတာဘူးသူတတိမထားလို့ပါတဲ့ဆယ်မျိုးမှရင်6မျိုးပဲရတော့4မျိုးတော့မရတော့ဘူးထိထားရင်ပေါ်တယ်နော်ထက်မဲလေပေါင်းမယ်ခင်50တူပါမဖောက်ကြံတော့ရေမသွားဘူးလားတင်းတရားဝင်တင်းတရားကုန်စရာပေါ်တတ်တယ်ဆယ်တင်းဆယ်တင်းကုန်စရာပေါ်တတ်တယ်ထိန်းလို့မရဘူးတဲ့ဆွဲအားပြတ်လာပြီလေမြေပါတော့နော်ဒီချိန်မှာဒါနရေဟိုပြန်ဆောင်ရတယ်မေတ္တာပြန်ပွားကြတရားရေနာရလုကြနော်ဘလုံးမှာဟိုရမှာဒါဆိုပြန်တက်လာမယ်ဆက်မဲလေပေါင်းမယ်ခင်60ဆိုဘလောက်ကြံတော့40အကျွေးတင်ပြီလို့မကြတာအထာမတိရေကြီးကိုမကြေတာတည်တိတိကြီးမှာမဟုတ်ဘူးဒီမှာတက်ပြောင်းมาရမှာတော့ပေါ်ရလားဝိုးရရှိပြန်ဆောင်ရတယ်အကြိုင်းစောင့်ကြအစိုင်းမကောင်းရင်ဘုတခုပြီးတဲ့ဒီလအာသုသမတိလာစောင့်တည်ရမယ်မေတ္တာပွားရမယ်နဲ့တော့ပေါက်ကြလားခုံတော့ပွားရမင်းတို့ဆိုပြီးတော့ပြည့်ဆောင်ပွားရမကောင်းဘူးလားအဲဒါဆိုရင်အကျွေးကြီးပါတယ်ဗျာတကယ်ကြီးတာပါပိုင်းတယောက်ဆိုရင်ဒီတရားနာပြီးတော့ပြင်ဆင်စားရင်ညမကောင်းတော့ဆေးကူတော့အကျွေးသုံးသိန်းတင်သွားတော့ဒီတရားကိုသူတို့လုတ်ချီတာတဲ့ဘုံတော့ပွားတာရပောင်းတရားအနည်းဆုံးပွားရတယ်နော်ဒီနေ့တထောင်လောက်ပွားဟိုအပြည့်တာပေါ့အဲ့ပွားတဲ့ရက်မှာရုပ်ရှင်မကြည့်ရဘူးအပြောပါဖယ်ထားရတယ်ကမ္မဂုံတွေဖယ်ရတယ်ဒီလဆောက်တရားတာပေါ့နော်တကယ်တရားပြည့်တော့ပါဘုန်းကြီးအားဟောစရာတဲ့အနားမှာအိမ်ခန်းတဲ့ကိုရီးယားကြီးတွေကလာနှုတ်ဆက်တယ်တဲ့ပြောင်းမယ်ပါလို့ဆိုတယ်ပြီးတော့ဒေါ်လာ900လူပါတယ်ဘာလို့လဲတန်ချစ်လို့ပါလို့ပြပြခဲ့တော့ဘုန်းကြီးအကြီးကြီးကပူတော်ပူသေးတယ်တကယ်ဖြစ်စင်မှာအဲ့လိုလူတွေအများကြီးပါဘုန်းတော်လူကိုရိနေနော်ဘုလုံးမဟောရမယ်ကဲဆက်မဲလိုက်ပေါင်းမယ်90ဆိုဘယ်လောက်ကျန်တော့အမှုခင်းနေဖြစ်လိမ့်မယ်ဖြစ်ရင်ကိုပဲရှုံးမှာပဲဟုတ်တယ်မလားကိုကိုသိရမယ်နော်ကဲ80ဆိုဘယ်လောက်ရှိမလဲ20ပဲအထောင်မှာကြရတဲ့ဒါမျိုးထိထားရเนาะကဲတရားပြည့်လိုက်အောင်ပါဒုစားစင်စကငရဲသားဖြစ်မသွားဘူးလားဖြစ်သွားတာဒီဓမ္မသဘောခေါ်တယ်ဒါတရားလို့ခေါ်တယ်เนาะအတွေ့အတန်းမှာတက်တည်တည်ကိန်းထားတာသွားတရားပါတော့ကြောင့်ဆောင်းခြင်းလို့ခေါ်တယ်ဘယ်လိုခေါ်တော့မင်းတို့ဆရာဖေးကပွဲပြီးတော့တိပိတိကဒါကဖေးကသုံးပုံကိုဆောင်းထားတော့ရှင်မြတ်ကြီးရကြတာလေလုံးသွင်းနဲ့ပြည့်သွားတာเนาะဒီဘောင်းကြမ်းမှာတရအပိတရားလို့ခေါ်တာတဲ့။အဲဘုန်းကြီးကတမယောကိုဟောနေတယ်၊ကိုယ်ရမယုတ်ရှင်ခိုးကြည့်မယ်၊ဂိင်းကြီးခိုးဆော့နေမယ်၊ဘုရားဗလာနေမယ်ဆိုရင်ဘုသူခံရမှာလဲ။ဘုန်းကြီးပဲခံရမှာ။ဘုန်းကြီးအနာကပျောက်သွားမှာပေါ့။ဟောပါလား။ကိစ္စကမျက်နှာလိုက်ပါမလား။ရေးကြည့်တယ်။ကိုလုံးမဟိုရတာ။ကိုမှရင်ကိုခံ။ဘုရားလမ်းမဲပြနေတာ။ဘုရားပါတော့။ဘုန်းကြီးလည်းလမ်းမဲပြနေတာ။မလုပ်ဘဲနေကိုပဲခံရမှာပေါ့။ဟုတ်ပါရဲ့လားဝယ်ရမှာလည်းတယောက်တည်းနေပူတော့လို့ရသေးတယ်။နားလည်မလားဝယ်ရမှာလူမသိဘူးဆိုရင်တော့ကိုကလူဖြစ်နေတာကြီးကို
သမုဒိယံလို့ရင်ကလူမဟုတ်တော့ဘူး။သမုဒိယံဆိုမဟုတ်တာလို့ရှိရင်ကလူဟုတ်သေးလား။ဟုတ်တော့။တော့ကိုယ်ကညာတယ်ဆိုရမကောင်းတော့ဘူးလေ။အဲ့တော့ဘယ်ရမှာပို့ပြီးကောင်းအောင်နေရမှာပေါ့။တော့ဘောရလား။နားလည်မလား။တောင်ဖရာမကောင်းမှုရှောင်။ဒီမြဲအဲ့မှာမကောင်းတဲ့တတ္တိဉာဏ်ဒီတိုင်းဆိုရင်ပြမတဲ့ခန္ဓာတရားနည်းလားများလား။ဖရာညာတော်အလင်းကြီးအမှန်တန်နာလေ။ဒီမှာမှောင်နေတဲ့ဓာတ်ရှိဘူးကအမေဖို့ရပါမလားအမေနာဖို့တာပြောအဲ့ဒါပြောတာနားလည်မလားအဲ့တော့တောင်းမှန်ကြတော့ရင်ပြင်းတယ်တဲ့ညီမဇန္တမင်းသားကတက်တည်ပြီးခဲ့တာအဖေတောင်တက်တဲ့ခါဆိုအရန်ကြီးကျယ်တာငရဲနဲ့အဝိဇ္ဇငင်းနဲ့ဆက်တော့ပူလာငရဲတံဝင်မှတ်တာအမြဲတမ်းပူနေတယ်ပဲငရဲတံဆင်မှတ်တယ်အမြဲတမ်းပူနေမှာနော်အိတ်တောင်မရတော့ဘူးတဲ့ငရဲတံသမိတ်တောင်ပေါ်တာတဲ့အဲ့နည်းညံ့လာရင်မှတ်တာနော်ယနေ့မြေနာပုံလို့အိမ်မရောက်စေအကြောင်းရှိလာပြီမှတ်ထားတော့ငငယ်နမိတ်ပေါ်ပူတော်ကြောင့်ဆရာကောင်းနေတယ်အဆရာစုကကောင်းမှုနဲ့ဘုရားထာရောက်တရားနာတော့ဟာတဲ့ပါမီရှင်တော့အမှန်သောတာပန်ဖြစ်ရမှာသောတာပန်ဆိုရင်အထက်ကအသာလေးပေါ့ဒါမှမဟုတ်မရရှာဘူးပင်စံဉာဏ်ကံဝင်သွားတာတော်တော်တဲ့ကံကျုပ်ပင်နားလည်သွားတယ်ဒီတော့မှသူကံအတွက်ဘုရားကိုမိဘပြမယ့်ကံအတွက်ကိုဘုရားထာမှာကောင်းမောင်းစွာဖရတယ်မှာတောင်းမှန်ကြတော့တယ်အများကြီးပြေသွားတယ်ဟုတ်ကဲ့နော်ဖရသာနားထောင်ဖရသာနားထောင်ပြီတော့အခုလိုဆက်ပြီးသွားတာနောင်တမရကြီးတဲ့နောင်တပါလေနောက်ကြောင့်ပြန်တွေးပြီးတော့ပုံရင်လည်းပဲဘယ်လိုရှုံးနော်ထားခဲ့တော့ရှုပ်ကိုကောင်းနေမယ်ဆိုရင်မကောင်းဘူးလားအကျင့်သွားတာတဲ့အဲပထမတန်ခါတူတင်သွားပါတယ်အဲဖရရှင်ကအရင်ပြိမာန်ဆန်တော့သူ့တဲ့ပြာရီပြေးခဲ့ရတယ်သူတည်ရင်တဲ့အုံငွေရမကြတော့ဘူးတဲ့ပေါ့တဲ့ငွေရလောဟအုံငွေရမှာ2-6000ပဲကျန်တော့တယ်ရောမသွားဘူးလားတော့ဖယောင်းအတက်ဆိုချက်တာကြောင့်မလို့ပြန်တက်လာရင်လည်းပဲတဲ့ပြည့်စင်တာဘုရားဖြစ်လိမ့်မယ်လို့ဖြားနေပြေးခဲ့ရတယ်ကဲတောင်းမှန်ကတော့လာရှုံးလားဒီထက်မှမေးကြည့်မယ်ကဲဖယားကိုသွေးရင်းတရားပြုတဲ့ပုဂ္ဂိုလ်ပါလားယဟန္တာတတ်မိတဲ့ပုဂ္ဂိုလ်ပါလားအမေတတ်မိတဲ့ပုဂ္ဂိုလ်အဖေတိုက်မိတဲ့ပုဂ္ဂိုလ်တန်ခါတင်းဝဲတဲ့ပုဂ္ဂိုလ်အိတ်ငါကတော့ဘလောက်ကတော့ကတော့တဲ့ဒီဘဝမဲ့ဖို့တော့မရဘူးအဲငါတက်ငဲတက်တန်တော့ရော့ရင်ရော့မှာပေါ့ဟုတ်လဲမလားအဲ့လောက်ဆိုရအပြစ်ကမှရှိတာအဲကျန်တာကတော့ကိုယ်ရင်ပြည်တယ်တဲ့ဗျဖះမရှိတော့ဖះတက်တော်ထားခဲ့တာတက်တော်ဖះကိုစားပေါ့နော်တက်တော်ကိုရင်မှကိုရောရင်တဲ့ပြည်တယ်ထောင်းဆရာကြီးကြီးကနေတယ်လို့ရှိရင်တက်တော်ကြီးတထပနာအမြင့်မတဲတာများတယ်နော်ဒီတက်တော်တွေကြီးဖျားမှလည်းထပနာရပါတယ်တက်တော်ကိမှာကတော့ရင်တဲ့တမ်းများအဆက်မတန်များတော့မကောင်းတဲ့ကံပြောက်ပါတယ်တဲ့ဒံဆယ်ပါလေလွတ်ပါတယ်ပဒါဖို့တော်လည်းပြောက်တယ်လို့ပတ်ချာနော်မကောင်းလားအဲကတော့ကြမယ်နော်ဘဂဝါဆုံးဥပါတော်ဘုရားပေါင်းတို့နှင့်ပြည့်စုံတော်မူ၍ဘုံတော်အနန္တဉာဏ်တော်အနန္တမေတ္တာတော်အနန္တတကူတော်အနန္တတို့သည်ဘောဓိပင်ရှင်အလင်းဖွေ၌ဖယားအဖြစ်တို့ရောက်သည်မှယနေ့တိုင်အောင်မဆန့်ဘဝက်ပြန့်နှံ့တက်လျက်ရှိပါ၏မဆန့်ဘဝက်ပြန့်တက်လျက်ရှိတော်မူသောဘုံတော်ဉာဏ်တော်ဘုံတော်တကူတော်မေတ္တာတော်ပိုင်ရှင်ဘုရားရှင်ဘုရားမြတ်ကြီးဘုရားဘုရားတပည့်တော်တို့အားအနာတဖြင့်ပူဇော်ကြောခွင့်ကိုပေးတော်မူပါဘုရားဘုရားတပည့်တော်တို့အားအနာတဖြင့်ပူဇော်ကြောခွင့်ကို
เอราภูวาพยาพยาวิโรรุอาตนาตะภิปุจจกรกวินโหเอราภูวาพยาวิโรรุทีอันตรายอัสสมาสะยิยะนิไตอังคงเจสุจิมาจากุณโตอัมมาตาพุทธะมัสวาพยาชินปุโรมยจีโตอิอปอนะปิสิกะพุทธะชินมยจีโตอิอปอนะเอกตาวะกะมหาตาวะกะยะหันตาอศีมยจีโตอิอปอนะปกริตาวะกะยะหันตาอศีมยจีโตอิอปอนะพุทธะมัจจะเนาะพระญาณเบมังพระอาจารย์ของเราเนี่ยจะ4ติญฌีเนี่ยกบาติเตปิสิราพุทธาเนี่ยก็2ติญฌีเนี่ยกบาติเตกุโลภิเนี่ยที่สอดทาในขันธ์ในอีด้วยอ่ะไม่ดูยากหูเนาะพระเบมาละเวยังก็40ตะยายัง40ข้างหน้า2บาชมกัลลันเนี่ยจะได้พุทธา2บาไอ้2บาที่เอกมหาตาวกะหรือขอเลยเอกมหาတတင်းချင်းနဲ့တပါတသိဖြစ်ရတယ်။တမ်းမြတ်ဆအများလည်းပေါ့နော်။ကျန်တဲ့58ပါးကတော့မဟာတောင်ကလို့ခေါ်မယ်တဲ့ဘယ်လိုခေါ်နော်။မဟာတောင်ကကဘာတသိဖြစ်ရတယ်တဲ့နော်။အားရမတူပါဘူး။အယောယဟန္တာကပဂရိတောင်ကလို့ခေါ်တယ်ပဂရိတောင်ကကန့်တတ်ခြင်းမရှိဘူးလို့မှတ်ထားနော်။ဆိုတော့ကာယကံကာယကံဝစီကံမနောကံမနောကံသုံးမတော်အနုဖြင့်အနုဖြင့်ပြမမိသည်ရှိခဲ့ပါသောထိုပြည့်တို့ကိုရောက်ပါစေခြင်းအကျိုးငှံယိုတေမြတ်နုအဆုံမိုး၍ရှိခိုးပါ၏မြတ်စွာဘုရားအချင်းချင်းသာဓုခေါ်ကြပါအတွင်းနဲ့မှာမိမိချိမိမိရဲ့နဖူးနဲ့ဘုရားရှင်ရဲ့ခြေမောတော်ထိတယ်လို့ပုံဖော်ပြီးပါရင်းနဲ့အေးအောင်ကြောကြပါဆက်ပူတော်ကြရအောင်နော်တိရာတို့ဒီအန္တရာအစမစ၍နေတိုင်အောင်ဘုံကြည်စုကြည်မာကြကုန်သောမိခင်တို့ဤအပေါ်၌ဖခင်တို့ဤအပေါ်၌အာယကံဝစီကံမနောကံသုံးမသောအန်တို့ဖြင့်ပြမမိသည်ရှိခဲ့ပါသောထိုအပြစ်တို့ကိုရောက်ပါစေခြင်းအကျိုးငှံဒုတိယမြတ်နုလက်ဆုံးမိုး၍ရှိခိုးပါ၏မြတ်စွာဘုရားဤနဖူးနဲ့ဘုရားရှင်ခြေဝန်တော်ထိတယ်လို့ပုံဖော်ပြီးတော့အဲလိုအေးအောင်တော့ပါမိဘနှစ်ပါးရှိသေးရင်တော့ကိုယ်တိုင်ကိုယ်ကျတဖို့နဲ့ရှင်မထီတို့တည်းကြောင်းကြပါပြုတုကြပါနော်မရှိတော့ရင်တော့အာတပ်ပုံပုံကြီးချက်ပြီးတော့ယေစုရေဖောပြီးတော့ချစ်တဲ့စိတ်နဲ့ကြတော့ပါအတွင်းထဲမှာကိုယ်နဲ့ဖူးနဲ့မိဘနှစ်ပါးရှိဖို့ထီတဲ့ပုံပေါ်ကျွန်တော်ကြောင်းကြပါတကအကောင်းကြီးကြောင်းလဲလာပါလိမ့်မယ်နော်အဲဆက်ကြရအောင်တပည့်တော်တို့ဒီတဏ္ဍရာတဏ္ဍရာအစမစ၍အစမစ၍ယနေ့တိုင်အောင်
Hồ Giê Xu Chí Ma Chà Cùng Tô Lê Ma Sì Gà Chú Chào Bia Duy Sâu Ma Bí Đạt Tô Thế Á Tâm Má Đô Í Áp Bò Ná Thà Sa Bê Đi Đại Bê Nhà Đi Bê Nhà Đi Lúc Hát Thẳng Đại Bê Nhà Đi Chán Chỉnh Lê Ma Ấn Tinh Chà Bê Đạt Thế Á Tâm Má Chí Dù Mà Mẹ Hù Lá Bia Ma Yà Hù Nó Tì La Gô Tâm Má Rì Gô Bia Nhà Gô Nô Gô Phía Chỉnh Lê Yết Sì Chà Cùng Tô Lu Bô Gô Yà Hán Bô Gô A Rì Yà Bô Gô Tô Í A Bò Nà Bô Giê Dù Chí Ma Chà Cùng Tô Ê Á Đà Ma Rù Gô Hò Bio Bia Tà Sâu Ma Bì Đà Tô Ê Á Đà Ma Rù Í A Bò Nà Thầm mến đàn lộn Ý đàn mộn Sa đi phiên Bí gàn chí miệng Thao bàn bú đô Ý dù xin Ú cổ thủ ị Ả bò nà Á yê gàn Vài dì gàn Mẹ nó gàn Tông ma đò Gàn nô phiên Yama Midi Shige Bhado Thobje Dogo Chakpa Jiji Achoga Yode Myanu Lekso Mouye Shikubhai Myaswabhaya พระเชษฐาบรมจุฬาลัยอ๋ออาหม่อมเนี่ยพระเชษฐาผู้ทรงเจ้าเนาะญาติผู้ทรงปิจาว่าอาหม่อมเนี่ยพระเชษฐาผู้ทรงเจ้าเนาะญาติผู้ทรงปิจาว่าอาหม่อมเนี่ยพระเชษฐาผู้ทรงเจ้าเนาะ Yeah.
ဒီအပြည့်နဲ့ဆုတောင်းလို့ရပါပြီ။ဤကဲ့သို့ရှေကုပူဇော်ပူဇော်ပုညမန္တေယျပုညမန္တေယျရောကြရသောရောကြရသောကာမှုကံစေရနာစေရနာတတိအောင်တို့ကြောင့်ပြီးတော်တို့သည်အလုံးစုံသော ဘေယောကံအန္တေတံဆေဘာရုမတ်ဆေဘာရုမတ်ပြေဝေပြီလင်မြတ်စွာဘုရားရှင်ဟောကြားတော်မူသောတစ္စာ၄ပါးမြတ်တရားကိုကောင်းစွာသိမြင်နိုင်၍ဝိတ္တုံပါမှ လွတ်မြောက်နိုင်ရပါစေ။လောကီမင်္ဂလာအပြာပြာတို့သည်လဲစိတ်ကြံတန်းတောင့်တတန်းပြင်းမြန်လွယ်ကူစွာပြည့်စုံ၍နှလုံးစိတ်ဝမ်းအေးချမ်းရပါစေသာ မြတ်စွာဘုရားတာလူကဲကုသိုလ်ကောင်းကြအားလုံးတို့အမြောက်အယောက်ဆုတောင်းမြောက်ရင်တို့ကြရအောင်နော်ဒီစကြရင်ဆိုလို့ရပါပြီ။အေနမြူယမြတ်ပုံညာကြောင့်ဆန္ဒအေဤ ပါမကောင်းမှုနဲ့မြတ်အတွေ့ရပဲ။တပ္ပအိသံမင်္ဂလာကိုဘေကတရားရည်တော်ယက်ခုပြည့်ပြည့်နဲ့မြတ်မြတ်ပါသာကိုအရာမြို့တဲ့
မကောင်းဆောင်းအောင်